သာသနာတော်နှစ်2562ခုနှစ်ကောဇာတက္ကီ1380ခုနှစ်တပူရဲလာဇန်9ရက်နေ့ည17ရက်နေ့လ2019တောက်ကြနေ့မန္တလေးတိုင်းဒေသကြီးစင်ကိုင်မြို့ဆွေရအုပ်စုမင်းလာကြီးရွာ၌တည်ရှိသောတိုက်ခွဲမှ32သေငူဝိပဿနာဓမ္မရိပ်သာဒုတိယအကြိမ်အချောသက်စခန်းဆေးစခန်းဒိဋ္ဌံစခန်းဖြစ်ပါတယ်ဒုတိယအကြိမ်ချောသက်ဒုတိယအကြိမ်ချောသက်ယောဂီယောဂီတို့အတွက်ဒါဦးဇင်းတို့အတွက်ဆေးစခန်းနောက်ဆုံးတွေ့ကြရမယ်ပွဲပါဒီတရားအကြောင်းနဲ့ပတ်သက်လို့ပြောမယ်ဆိုရင်ကျင်းချင်းပြောရင်လည်းကျင်းတယ်ဒါလည်းအောင်ပြောပါဆိုရင်လည်းကျဲတယ်အရိပမာယောဂီတို့ဘုသူတာတွေကအများကြီးလိုတယ်ဦးစင်းအတွေ့အကြုံရယောဂီတွေတရားလိုချင်ကြပါတယ်လိုချင်တော့လိုရရမလားလို့လိုက်ရှာရတယ်ဆရာကောင်းဒီကောင်းရှာရပါတယ်အဲ့လိုရှာရင်ရှာရင်ねတချို့ကြတော့လေအတွေးခေါ်အယူဆစီစစ်တတ်တဲ့ဉာဏ်ရှိတယ်တချို့ကြတော့အတွေးခေါ်အယူဆစီစစ်တတ်တဲ့ဉာဏ်မရှိဘူးများတယ်အရာကအဲ့လိုများတဲ့အခါကျတော့တရားเสียชายินนี้ชายินชายินนี่ชุบกุนตะชู่จ่อแล้วโซมลปรมญาณรู้บ่อย่างนี้ผ่าถั่วนี่ล่ะปรมญาณอย่างถั่วได้รู้ไม่ดีเว้ยเนี่ยซุ้มมีตอกได้รู้ผิดตัวละสิดิบ่ไอ้ดออุซินชื่ออ่ะดุติยะเจอโชตะวนตั้วไปได้ปกปู่นี่รอบตะคราอุซินชื่อเปลี่ยนวนย่าတော့တရားလည်းကြည်ကြည်တယ်ဒီလည်းလာလို့မရတော့ဘူးဆိုတော့ရတဲ့နေရာသွားကြလည်းမဟုတ်လေအဲ့လိုသွားကြတော့တချို့ကြတော့လေတွေးခေါ်ယူစားတယ်စင်ငင်တုံတရားတွေကောင်းတယ်ကောင်းတဲ့အခါကျတော့ဘယ်ဟာအဖြစ်လမ်းမှန်ဘယ်ဟာအဖြစ်လမ်းမမှန်ဘူးဆိုတာခွဲခြမ်းတတ်တယ်တချို့ကြတော့အဲ့လိုမခွဲခြမ်းတတ်ဘူးတရားလိုချင်တယ်ဆိုတော့ထိုင်တာနဲ့တရားတွေးချင်တာတရားထိုင်တာနဲ့တရားတွေရှုချင်တယ်အဲ့ဒီလိုရှုချင်ကြတယ်အဲ့တော့တရားဆိုတော့လေအတန်အလဲတူတယ်ယုံနံဆိုတော့လေအတန်တူနေတယ်ပေါ့အဲ့လိုတူနေတော့ယုံနံလို့ဦးဇင်းတို့ရိတ်သားမှာကျတော့ယုံနံလို့မပါဘူးယုံနံနေရှုပြီလို့မပါဘူးပရမယုံနံနေစိတ်ကူတော့ရှုကြတာပဲဒီအောက်ကဝေဒနာယုတ်တရားကြီးဖောက်ပြန်မှုနဲ့ဓာတ်လေးပါနဲ့စိတ်ကတွေးတော့ကြံစီမှုနဲ့အဲ့ဒီနှစ်ခုအလွဲဘာမှမရှိဘူးဒါပဲရှိတာအဲ့ဒီဘက်မှာဘယ်ဟာကစိတ်ကူရှုရလဲဘယ်ဟာကယုတ်ကူရှုရလဲဘယ်လိုပုဂ္ဂိုလ်မျိုးတွေဘယ်သမားကြီးမျိုးတွေနဲ့မှဘယ်ယုံနံနေမြင်ရတယ်ဆိုတာမသိဘူးဦးစင်းကအဲ့ဒါကိုတိတိချာချာခွဲကြပေးထားတယ်သောတာပတ္တိမအခုပေးတတ်ကြီးသောတာပတ္တိမရှိဝကြံမဝကြဘူးလားဖတ်ကြရမဖတ်ဘူးလေမဖတ်ဘူးလို့မသိတရားစစ်တရားမှန်ဆိုတာလမ်းကြောင်းအမှန်ကျင့်စဉ်အမှန်ဆိုတာဒီလိုရှိရမယ်လို့တိတိချာချာအဖြေထုတ်ထားတယ်ဘာဖြစ်လို့ဆိုတော့ဦးဇင်းတော်ကတရားလည်းတွေးကျင်လိုက်တာတွေးကျင်လိုက်တာတရားမတွေးတော့တခါတလေကိုယ့်အောက်စိတ်ကူးမိတယ်ဗောလမ်းကြီးစိတ်ကြီးလာလို့အဲ့အောက်တွေထိုးဝင်သေးလိုက်လို့များယဟန်တော်ဖြစ်သွားရင်ကိုယ်ထိုးဝင်ကျင်နေတာအဲ့လိုအမောက်ကံလည်းမရှိတရားလည်းတွေးကျင်နေတာဆိုတော့တွေးကျင်တဲ့တရားကလည်းတွေးလည်းမတွေးရအောင်အဲ့တော့ဘလို့တွေးအောင်ရှာမှမသိတော့အဲ့ဒီလိုရှိရင်အဲ့ဒီလိုကိုလိုမခံစားရအောင်လို့ယုံနံယုံနံလို့ပြောကြတယ်အဲ့မှာကိုရောတပါးကျင့်တယ်ကိုရောယုံနံအကြောင်းကိုပြောတော့
तू आप जोड़े डिबी रो बिहार है तैयारी तू ही रहनी है एक रोम यार तू आप फिर एक रोम यार तैयारी रहेंगे आले बाड़ी आवन में तू ऐसा कुरो तू ही रहे तैयारा बलु हरी तू ही बिरो तैयारों ना एक रोम यार आले ऐसे जोड़ा तैयारी सेनी ने तैयार हो रही पाव जो तैयारी तू ही ना कुरो यो ना सुरा कुरो दीचा मिनो ना उसे ना सीधी जजा बोबो सुरो सीधी जजा मेरा कुरो प्योरे योरी ना ने तो कुगुराई मो दीचा टूट रुला दीचा जरा मो बो भी आरे जंजी जिलो वे सिंगिने वे ढाबे तैयार सुरा ढाबे यारो मारे पासो डिब्बे ले जेना जावे बावले फिरो ढिलोजी जेलो रो मिया उने डुले सिंगिया मे आने वीरनाले टना डोडा ले मचोदी लुआले लीडाई डॉम मखाने इनो नागा डेमा लीडाई नानी भी ऐ तो कोई लारे कोई कहने को भी जा ऐ तो को भी ओ नामा भी नाटे बिवा नामा भी गाना रे ऐ तो ले टेटे बिवा लोची इनो परमाइस ले योना दिया सुला डिलोजी जीलो शुलो मैया खाऊं नहीं तैयार ही। उस दिन राजा मनु सिंगापुर सेना में उस दिन पुंगल लेने में भी हुआ। ताने मैया ने सिवा शारे पको परमायु ना लोमा मम्मी मु। पापलू ले इसो। परमाकु आंबियु में सेका कुदी गेरो तीला रे खाजरो। लूरे म्योमानु मैया ने तैयार ही बाला लू ती द्वारा। लूरे टुई खोलू मांसालू बलुमा मयाओ नहीं मटुई नहीं ने याजी पिए नहीं रो लुड़े को उसे नो प्योलु मयाओ प्यो भी नहीं ले नाम ले नहीं नाम हो नहीं पावलु ले पर मैं को आऊं बुरे से का ठानी ये ठाना ये ठीदा ये काला ये लोर ठाना सुरा निया अकु तमायों जी आजा ठाना त्याग चुके ठाना ठानी सुधा अरे ठाना मान नीरी ने बोला ठानी अरे ठाना मां ठानी ने बलाव नीगे भी सु बलाव जा भी सुरे काला ठानी ये ठाना ये काला ये तो म्यूजी अरे जेदी ठानी ने ठाना ने काला मां मल्लोम्याओ मच्छें विपदना सुरा बेटो बेटो मामिया को योगी रोटियाँ ठाई मिले, ठाई ने खाना, ठाई ने तो जीती भी नहीं बुला, ठाई ने नियाओ में ती बुला, ठाई ने अच्छे ही हो, लोगों आते याम लोई, अरे इससे भी उन्हें बेटों में परमायु ना मिले, परमायु ना सुरा, आई ठानी है, ठाना है, काला है, लो मासुरा, लुआ बलो डुई, ना रुको आ, ठानी ठाना काला मा, ठाना सुरे वो हरा ती मा पिहु पिन्या ठाइं दूसरे अधीमा मा दाह सुराशी तिन्या आवे ना ठाइं आवे तिन्या मावे सुरे ठाना मा दाह ठाना पिन्या रातें ये दादें नमायो पिन्या त्या ठाइं आवे ना मिमी ठाइं ले सुरे तरं पिन्या नमाय तिन्या मा पिटारे पमालुवे मत पुरे दिने डाउने ठाईने ठारे सुरे अम्मा तापी हुई है पिन्या जी बेकाला बेचेंशी तो आविष्टो टनाई ननाई म्यामालु तम्मा डे ओहरा डे अम्मा तापी हुई है शी अरीलो ठानी ये ठाना ये काला बोमा अम्मा तापी हुई है पिन्या डे शी ने दिवे तो मो अरी मामा से का ताऊ ने दिवे बेरो बेरो मा परमायुन नमी अरागु लूरी लू मदी नहीं ने यागु अरागु दुआ बियो अकुबे ठाई ने अकुबे योगी नानी बियो नी जो उसे नुमा ओ मबियो रो ठीलोगा जी आ ढापों नो ठीलोजी शिवारे लू बियो बु नाले मने नहीं नो मदी नहीं नो ऐसा उसे नु ठीलोगे चीनी ले आ उसे इंप्यारे तैयारे उसे इंप्यारे जिंसी ने वो आ रही है चाली
ဖရာဟောဒေသနာနဲ့တခြားတဲ့ကြာလေကြာလေဖရာဟောဒေသနာနဲ့တခြားတဲ့ကြာပြီးတဲ့ကကိုအပြန်ပြန်လှန်လေမှန်လေပဲဒါပဲနဲ့အရာကိုမသိနိုင်ပါဘူးသိနိုင်မှုမလွယ်ပါဘူးပရမယုဏမြင်ပြီဆိုရင်လည်းဦးဇင်းကလက်ဝါးပေါ်ပြည်တန်တဲ့ဗရမယာတင်ကြီးပြပြီးတကယ်သူပိုင်မိတ်ချာချာတိတိခွားခွားစစ်စစ်ဆတ်ဆတ်မြင်ပါတယ်လို့မြင်ရမယ်ဒါမှမြင်ပါတယ်လို့ပြောထားလေအရာကိုအလေးကရုမပြုမိမိအဲ့ဒီလိုမှမမြင်သေးရင်ငါမမြင်သေးတဲ့ပုံကိုလို့မတတ်မှတ်နိုင်ရဘူးအဲ့လိုမတတ်မှတ်နိုင်ရဘူးအဲ့ဒါဘာဖြစ်လဲဆိုဦးစင်းရေးထားတဲ့သောတာပတ္တိမဲ့စာအုပ်ကိုမဖတ်လို့ဒါပေမဲ့ယုံနာမြင်မြန်မြည်တဲ့ဒါဖရာဟောဒေသနာဦးစင်းကနောက်မှလိုက်ဖတာလေကိုပေါ့ကကိုအမြင်ကိုအတွေ့တိုင်းရေးခဲ့တာဦးစင်းဥပမာပေးထားတယ်ချမ်းအပြင်တထေးတရားကသူကယရနာတွေပိုင်ထားတော့သူ့အိတ်ခန်းကြီးထဲမှာယရနာတွေတန်ဖိုးရှိတဲ့ယရနာတွေသိထားတယ်အဲ့ဒီပုံကိုတယောက်ကအပြင်ပြန်လာပြီဆိုရင်အပြင်လောကကြီးကိုအဆက်ဖြတ်တယ်နဲ့အခြံထဲဝင်လိုက်တာနဲ့တကားပိတ်လိုက်တယ်အဲ့ဒီပုံကအပြင်လောကကြီးကိုမြင်လို့ရလေလားအဲ့ဒါဌာနီဌာနကာလလွတ်သွားပြီအဲ့ဒီလိုရေးထားတယ်။အဲ့ဒီပုဂ္ဂိုလ်ဒီချမ်းအပြင်ဆိုတဲ့ပုထုဇဉ်နဲ့ပုထုဇဉ်တို့စိတ်တည်နေတဲ့အမှတ်ပြမှုဌာနကာလဒေသနော်အဲ့ဒီဌာနကာလဒေသပါလာလို့ရှိရင်ကိလေသာတွေပါလာတော့တဆက်ထဲပဲအဲ့ဒီနေကြီးကနေပြီးတော့ပထမတဆင့်တကားပိတ်ချလိုက်ချမ်းအပြင်ဘက်ကမမြင်တော့ဘူးဆိုတာလောကလူသားတွေဒလိစီရိုက်စိတ်ကြီးမရှိတော့ဘူးလို့ပြောတာအဲ့တော့ခြံတဲကပစ္စည်းကိုမြင်နေတဲ့သို့တော့အိမ်ဘောကပစ္စည်းတွေနဲ့အိမ်ခံတဲကပစ္စည်းတွေမမြင်သေးပါဘူးအဲ့တော့ခြံတဲကနေပြီးတော့တခါအိမ်မကြီးတခါဖွင့်လိုက်ပြီးပြန်ပိတ်လိုက်ပြီးအဲ့ဒီပုဂ္ဂိုလ်ကခြံပြင်ပလည်းမမြင်တော့ဘူးခြံဝင်းတွင်းလည်းမမြင်တော့အိမ်ထဲကပစ္စည်းကိုပဲမြင်နေဧခဏိယပစ္စည်းကိုမမြင်သေးဘူးဧခဏိယတခါအိမ်ခမကြီးရမှာတစ်ဆင့်ဧခန္တကဖွင့်လိုက်ပြန်ပိတ်လိုက်ပြီအိမ်မကြီးတရပစ္စည်းလည်းမမြင်ဘူးခြံရပစ္စည်းလည်းမမြင်ဘူးခြံပြင်းပဲလည်းမမြင်တော့သူတမာတိအလိုက်ခြားထားတာတွေပြတယ်အလွန်အရေးကြီးတယ်အလွန်တန်ဖိုးရှိတယ်တန်ဖိုးရှိလာပါတယ်ဆိုတာကိုစိတ်ဝင်စားကြတမာတိဆိုတာထင်ရမြင်ရရှောက်ရှုလို့မရဘယ်တမာတိကဘာကိုမြင်ရမယ်ဘာမမြင်ဘူးဘယ်တမာတိကိုတဆင့်တက်ရင်ဘာမြင်ရမယ်ဘာတွေမမြင်တော့ဘာမမြင်ရသေးဘူးအဲ့ဒီလိုတိတိကျကျရေးထားတာဒီစာအုပ်ကြီးကိုလိုရောင်ဝါးဝါးတွေဖြစ်မှကြောက်လို့ဟိုလိုထင်လို့ဒီလိုထင်လို့ဒီလိုတရားလားဟိုလိုတရားလားဘယ်ဟာမှအဲ့ဒီလိုဖြစ်မှကြောက်လို့တိတိကျကျရေးထားဦးစင်းကိုယ်တိုင်ကလည်းဓာရီကိုတိတိကျကျရောက်ခဲ့လို့တိတိကျကျတွေ့ခဲ့လို့အတ္တလူကိုရေးထားတာနောက်လူတွေဒီလိုတိတိကျကျကြီးရေးထားတဲ့အနောက်ကိုလိုက်နိုင်အောင်လို့ဟိုလိုလိုဒီလိုတရားသဘောတွေရှောက်ပြောတာဒါဖြီးချတာဈေးတင်နန်းတက်တဲ့ပုံကိုတယောက်ကဈေးဆရာကဈေးကောင်းကြောင်းကြီးရှောက်ပြောနေလို့ဟိုဘက်ကိုပြန်ရရပါမလားသီဖို့နီးတယ်ဟာလာအဲ့ဒီသဘောတရားတွေကိုသင်မှသာလေသင်တန်းသားအတွက်အကျိုးရှိတယ်အဲ့ဒီလိုမှမဟုတ်ဘဲနဲ့ငါဘယ်တော့ဆေးကုရာဘယ်လိုကောင်းနေဘယ်ယောဂါတွေငါဘယ်လိုပြုခဲ့တယ်ဘယ်ယောမှာဘယ်လိုယောဂါငါပြုလဲဒီဆေးเจ้าတွေလျှောက်ပြောနားထောင်တာပဲရှိတယ်ဗာမယာဒီဆေးကဘယ်ယောဂါကိုဘယ်အစုံးကဘယ်လိုတတ်တယ်ဘယ်အစုံးကတော့ဒီဆေးပေါင်းလိုက်လို့ရှိရင်ဘယ်ယောဂါကိုဘယ်လိုပြောက်တယ်ယောဂဖြစ်တယ်ဆိုတာဘယ်ယောဂဘိုက်နာတယ်ဆိုတာအစာအိမ်မှာဖြစ်တယ်အစာအိမ်မှာဖြစ်တာဘာကြောင့်ဖြစ်တယ်အဲ့ဒီယောဂဖြစ်တာကိုဒီချိုးရင်းချက်ကိုဒီဆေးကဒီလိုဖြည့်ပြီးတယ်ဒီမကောင်းမှုကိုဒီလိုဖြည့်စီတယ်ဒီဝင်းဟိုပုတ်တွေကိုဒီဆေးကဒီလိုထုတ်ပြီးတယ်နော်အဲ့ဒီလိုအလုံးလုံးတော့ပညာတွေရမယ်စီနီးတွေရမယ်ဈေးကူလို့လည်းရအဲ့လိုပေါ့ဆေးเจ้าတွေလျှောက်ပြောနေအခုက
ဗမာပြည်မှာဆေးကြောင်းနေလျှောက်ပြောတယ်ဥပမာဝေဒနာရှုပါဘောဝေဒနာကမ္မထံဝေဒနာဆိုတာတချို့ကမှာဥစဉ်အခုတော့ဖားရပေါ့ဆရာတော်စောင်းရေးမယ်ဆိုရင်ဒါကိုလေ့လာပါဆိုတော့တချို့ကလည်းအရာတွေကိုလေ့လာပြီးသားတွေဥစဉ်ရှိပို့ပြီးဝေဒနာကိုကြော်ရှုမယ်ဒဲရှုမယ်ခွာရှုမယ်ချောင်းရှုမယ်ဟောအရာကလည်းတဖွဲ့အရာလည်းပါတယ်အဲဝေဒနာဆိုတာတချို့ပြောရလဲမှန်တယ်ဝေဒနာဆိုတာအောက်ကယုတ်တရားကြီးမဟုတ်ဘူးခံစားတာခံစားတာကိုရှုမှဒါမှလမ်းမှန်တယ်အောက်ကဝေဒနာကြီးပျောက်အောင်ချို့အောင်လောက်တာမဟုတ်ဘူးအဲသူတို့ပြောတာကမှန်တယ်အဲ့ဒါမှန်တယ်ဒါပြန်အဲ့ဒီဝေဒနာခန္ဓာကိုဘယ်လိုရှုမလဲကြတော့မပါဘူးကိုယ်တိုင်ကရောအဲ့ဒီဝေဒနာခန္ဓာရှုထားပြီးပြီလားအဲ့ဒီအာမခဏ်ကြီးမပါဝေဒနာရှုဖို့တော့မှန်တယ်လေခံစားလို့ဖြစ်တာလေခံစားတာကတက္ကဒိဋ္ဌိခံစားတာမြင်လို့ရှိရင်တက္ကဒိဋ္ဌိပြုတ်တယ်ခန္ဓာတော့မြင်ဖို့အတွက်အခုတရားထိုင်တဲ့ဝေဒနာတက်လာတယ်အဲ့ဒီခံစားတာရှုလို့ရလားไอ้ดอมอ่ะเนี่ยไอ้တော့မရနိုင်တဲ့အခါကိုခံစားတဲ့နာမ်ကိုရှုပါလို့တော့ပြောတော်တော့ပြောတယ်အဲ့ဒီဟာကိုမြင်အောင်ဘယ်လိုရှုအောင်လဲဆိုတော့မပေါ့ငါကိုယ်တိုင်တော့ငါတော့ဒီလိုရှုခဲ့လို့ဒီခံစားတော့ငါမြင်ခဲ့တယ်အဲ့ဒါကိုမြင်ရင်ဒီလိုရှုပါတော့မပေါ့ဒါတခါတည်းမှဒီမသိနိုင်တဲ့အချက်တွေပေါ့ဒါခံစားရဲဆိုတာကလည်းတဲ့ခံစားတာရှုရင်ရပြီဆိုရင်အဲ့ဒါလည်းမမှန်သေးဘူးအဘလို့မှန်တော့အပြောနဲ့ရှောက်ပြောတယ်အလုတ်ပါအဲ့လိုမပါအလုတ်ကြတော့ဖဒပစ္စယဝေဒနာခံစားတာဘာကြောင့်ဖဒကြောင့်အဲ့တော့ဝေဒနာအကြောင်းလားဖဒအကြောင်းလားဖဒဖဒတော့မပါလားဝေဒနာလားပြောတယ်ယုတ်ကဖောက်ပြန်တယ်ဖဒပစ္စယဝေဒနာနာငါပြောင်းညွတ်ဖတာညွတ်ပြီးတော့မှညွတ်ရအာယီကောင်းရတာဆိုးရတာကိုမနောတော်ရမှာရှိတယ်ဝေဒနာခန္ဓာတွေကိုဟင်းပူပူကြီးထည့်ပေးလိုက်တယ်ပကံကြီးရလက်ခံတာတော့ပူနေဘူးလားဟင်းရဲ့အရာတော်မှာပူတဲ့အရာကြီးတော့ပကံကြီးသွားကြိုက်တော့ပူနေဘူးလားဒါပြန်ပကံကစီးရတဲ့ချမ်းသာတွေရှိလားအဲဝေဒနာခန္ဓာရဲ့သဘောဒီတိုင်းအဲ့ဒါကမှငါပကံမဲလို့သွားကြိုက်တော့ကိုယ်မှမစီးရဘူးလားအဲ့ဒါကနောက်စိတ်ကိုယ်ကဖောက်ပြန်တယ်လည်းမမြင်ဘူးဖောက်ပြန်တာကိုအမှန်မမြင်တော့ညွတ်တာကိုမမြင်ဘူးညွတ်တာကိုမမြင်တော့ခံစားတာမမြင်ဘူးဘာဖြစ်လို့လဲပညာမလွတ်လို့ဌာနကာလဒေသဟောလွတ်သလားအမှတ်ပြုတယ်ပေါင်မဲ6ရောက်ပဲပူတယ်ပဲတင်းတယ်ပဲတောင့်တယ်ပဲအဲ့ဒီပညာကြီးပါနေတော့ပရမတ်ကိုမမြင်အောင်အဲ့ဒီပညာကမလွတ်တော့ဖောက်ပြန်တယ်ဆိုတဲ့ပရမတ်ကိုမမြင်ဘူးပညာမှမလွတ်တော့တင်ညာမမလို့တော့ညွတ်တဲ့နာကိုမမြင်ဘူးခံစားတဲ့နာကိုမမြင်ဘာဖြစ်လို့လဲဆိုဖောက်ပြန်တဲ့ညွတ်တဲ့ခံစားတဲ့ဆိုတာပရမတ်တရားလေအဲ့ပရမတ်ကိုရှုတဲ့စိတ်မှာခုနလိုဌာနရဲ့ဌာနရဲ့ကာလရဲ့လောကပြဉ္ညာတည်းလောကဟောတော့ဟောတာပဲပြဉ္ညာတည်းတွေ့တာပြဉ္ညာခေါ်ပြီးဝိပဿနာရှုရမယ်လို့ပြောတယ်ဒါပြဉ္ညာမလို့ခေါ်တယ်နော်ပြဉ္ညာกว่าတယ်ဆိုတာဘယ်လိုသတ်မှတ်မှာလဲအဲ့ဒါတွေလည်းမပါဘူး။အဲ့တော့ယောဂီတို့ကတရားလည်းလူကျင်ကြတယ်။ပြီးလည်းပြီးကျင်တယ်။အပေါက်ထဲကိုဗရမထုတ်ထဲလို့ဖြစ်။အပေါက်ကကျင်းတော့ဗရမကြီးတော့ထုတ်ထဲလို့မရတယ်။ပြီးတော့ပြီးကျင်တယ်။ယောဂီတို့ကဉာဏ်နဲ့တာရဲ့အချိန်မပေးနိုင်တာ။စိတ်မဝင်စားတာ။အပေါက်ကျင်းနေတော့မခံနိုင်တာ။လေလုံးမခက်လေဒီခက်တယ်လေလုတ်တာမခက်ဘူးအဲ့လေဘွက်တစ်ဘွက်ဖြစ်ဖို့ ਆ ခက်တယ်အခုလဲဒီလိုပဲယောဂီတို့အခုဒုတိယကျင့်အချောသားဆိုရုပ်နာမြင်ရမယ့်တရားပေါ့ဒီဘွဲမှာယုံနာကိုဦးဇင်းတို့ပြမှာလည်းမဟုတ်ဘူးမြင်လည်းမမြင်နိုင်မမြင်တဲ့ဓာယုပြပါတယ်ဆိုတော့အဲ့ဘုကမမြင်လို့လျှောက်ပြတယ်အဲ့တော့ယောဂီတို့အနေနဲ့ပရမတ်ဆိုတာပညာနဲ့မဆက်ဆက်တဲ့သဘောပရမသောပညာမဟုတ်ဘူး။အဲ့ဒီပညာနယ်ပယ်မှာကိလေသာရှိတယ်။နမိတ်ရှိပညာနမိတ်ရှိတယ်ကိလေသာရှိပရမဆိုတာနေဇနမိတ်ဒုက္ခနမိတ်အတ္တနမိတ်ဆိုတာမရှိဘူး။ပညာမရှိဘူးအမှတ်ပြုမရှိဘူး
ကလေသာမရှိသဘောတတ္တိတသက်မြဆိုတော့အဲ့ထိုသဘောတတ္တိတသက်ကဥပါဒံမကိန်းနဲ့ဥပါဒနာခန္ဓာ၅ပါးသူကအပြာကရဆောင်းနေတာသူမှကလေသာမရှိဘူးပညာမရှိဘူးကလေသာနဲ့ပညာအမှပြုဖို့မရှိတဲ့တကြောင်ဌာနေဌာနကာလမရှိဘူးအဲ့တော့ပရမတ်ကိုသုံးမဲ့ပုဂ္ဂိုလ်ပညာရဲ့အမှပြုဖို့ရဲ့ဌာနေရဲ့ဌာနရဲ့ကာလရဲ့လွတ်မှပရမတ်ကိုရောက်တယ်အဲ့ဒီဌာနေဌာနကာလပညာလွတ်ဖို့ဆိုတာဘယ်ရဘယ်လိုလဲဦးစဉ်ပြီးကြတဲ့မိုးလင်းရပေါ်တဲ့နိုင်ရှိပြထိုင်ဝမ်ကပေါက်လန်ဆိုတဲ့ရုပ်ဝါရောက်ပါတယ်ဟိုတလောတော့ကထိုင်ဝမ်နေလာတယ်ရပိုင်းနေရှိပါတယ်သူကလာရှူသူဆိုတော့လာရှူသွားရောက်ချင်းဘာလျှောက်တယ်အောင်ပြီဆရာတော်ကဗမာပြည်မှာပြတဲ့ရုံဏနေရတခုမှမဟုတ်ဘူးတဲ့အတုတွေဟာအဲပေါက်လန်နေရှောက်မပြောနဲ့နင်းအယူလို့ပြောလိမ့်မယ်ဟာဟုတ်တယ်လေဒီတော့ရုပ်နာမည်ဆိုတာနမိတ်ချုပ်ရမှာမရပဲနဲ့ဒီရုပ်နာကြီးသွားပြောနေဟုတ်မှမဟုတ်တာလေတပြီတော့အဲ့ဒီတမားကြီးအခုဝင်စားအခုရတယ်ဗျာအဲ့ဒါမျိုးမှာဌာနရဲ့ကာလရဲ့ဌာနရဲ့ချုပ်အဲ့ဒီတမားကြီးဝင်စားတဲ့တက်ကနေတန်းရပါအဲ့ဒီရောက်သွားလို့ရှိရင်သူကဌာနီဌာနကာလလွတ်သွားနာယီသူမရှိဘူးတရားထိုင်သူမရှိဘူးတရားထိုင်တဲ့နေရာမရှိဘူးအဲ့ဒါရက်၂၀စက္ကန့်မှာ15နာရီ3ရက်လောက်35လေး39 395 35အဲ့လိုထိုင်သွားတာအဲ့တော့မှတတိန္ဒြေဝိရိယိန္ဒြေတတိန္ဒြေဝိရိယိန္ဒြေတတိန္ဒြေသမာဓိဣန္ဒြေဆိုတော့ဣန္ဒြေတွေပြည့်သွားတာအခုခေတ်ကဝိပဿနာကဘာဣန္ဒြေမှမလိုတော့ဘူးဣန္ဒြေမရှိဘဲနဲ့ဝိပဿနာဆိုင်တဲ့လူဘယ်အရိယာမှလည်းမရှိအခုခေတ်ကအဲ့ဒါတွေဘာတွေမပါတော့ဘူးဘယ်လောက်ထိဇက်နှိပ်သွားပြီလဲလို့ဆိုရင်ဒီဝိပဿနာတရားထိုင်နေဆိုတာနော်ကြာကြာထိုင်မှတရားလာပေါ့အနာခံထိုင်မှတရားလာကြာကြာထိုင်ရင်တရားထိုင်အောင်လေ့ကျင့်တရားတွေ့ခြင်းတရားတွေ့အောင်ခြင်းအဲ့လိုလားဦးဇင်းတို့ကနိုင်ရှိတွေထိုင်နေတော့ပြောပြီးကြာကြာထိုင်တာတရားမဟုတ်ဘူးပြောပုံပြီအနာခံထိုင်တာတရားမဟုတ်တစ်ခါညောင်းတစ်ခါပြောင်းဘူးပြောတာဒါဥစဉ်တော့ကတော့ဘာမှမတုံ့လို့ဘူးဘာဖြစ်လို့ဆိုတော့သူ့အာဟုသူနဲ့သူသွားပါသွားပါစေဝိပဿနာသမာဓိတွေကိုခဏိကသမာဓိနဲ့အတိတ်ပဲဖွင့်တာအဓိကတရားခံတော့အထာကရာပေါ့အထာကရာရဲ့လက်ချက်တွေအဲ့ဒီတော့ကြောင့်ဦးဇင်းတို့ဒီဝိပဿနာနေပဲမှာညသောဘုရားကတော့တိတ္တပင်ဝါရမေအောင်အဖို့မပွားတကူဒီစိတ်ဉာဏ်ရာတွားကျင့်လို့ဘုရားဟောတယ်အခုခေတ်ကတော့မြို့ရေးရွတ်ထမဓမ္မယုံကြီးနဲ့ကျင့်အဲအဲ့ဒီပုဂ္ဂိုလ်တွေကျတော့မလိုတော့ဘူးဓမ္မယုံနဲ့ဈေးသွားရင်ယုံတဲ့ရှင်တော်ရပါတယ်ဆိုတော့ပြီးပြီဓမ္မယုံမလိုတော့တဲ့အစိတ်ရောက်သွားတယ်အဲ့ဒီလောက်ထိဝိပဿနာအစဉ်နဲ့နေကြပါဒါရီကဘာကိုထောက်ပြောဘုရားလက်ထက်ကတွေသွားသွားထောက်တာနော်ဘုရားလက်ထက်ကဝေသွားသွားထောက်ပြီးတော့ကိုယ့်လက်ထက်ကိုကဘာရတာလို့လဲကိုကိုဘယ်ရောမရလားရလားမပါဘူးနော်မြတ်စွာဘုရားလက်ထက်ကတော့မှကမ္မထံပင်ဘုရားတော်ထွက်ခိုင်းတယ်အများကြီးပဲအခုခေတ်ကတော်မပြောနဲ့ဓမ္မယုံတော်မဟုတ်ဈေးသွားရင်ယုံတဲ့ရင်ရပါတယ်ဆိုတော့ဘုရားဘာဖြစ်လို့တော်ထွက်ခိုင်းပါလဲရှင်မကတ္တပါတို့ဒုရင်73မှာကျင့်တယ်ငတ်ပြဆုတ်ပြညာပဲဟုတ်ဒီတော့ရင်ရုပ်တည်းရပါတော့ဘာဖြစ်လို့ဒူရီနေလျှောက်ကျင်တော့မလဲဘို့အဲ့ဒီလူတွေဖြစ်ကုန်ပြီဒါကြောင့်မလို့အဲ့ဒီပုံမှာအထင်လွယ်တဲ့ဉာဏ်နဲတဲ့ပုံစံတွေကနော်ထောက်ပြတော့ဘုရားလက်ထက်ကဘယ်သူကနော်အိမ်မနေရင်နဲ့ဘယ်နှမဲ့ကူးသွားတာလို့ဘုရားလက်ထက်ကတွေပြောနေကိုကတော့ဘယ်နှမဲ့ကူးတယ်တော့မပါဘူးဘုရားလက်ထက်ကထောက်ပြီးတော့တရားကျင့်မဲ့ယောဂီတွေအိမ်မနေရတဲ့လူဖြစ်ကုန်တယ်ဓမ္မအောင်သွားတာတော့မကြိုက်တော့ဘူးဖြစ်အဲ့ဒါကြောင့်မလို့ဝိပဿနာနိုင်ပြီဟာဆုတ်လာပါပြီအဲ့တော့ယောဂီတို့အနေနဲ့အခုဒီတရားကျင့်စဉ်ဟာပထမဆေးစကံမှာဒုက္ခိန္ဒရိဒုက္ခိန္ဒရိဒေါမနတိန္ဒရိသုခိန္ဒရိဒေါမနတိန္ဒရိဥပိ္ပခိန္ဒရိဆိုတော့အိန္ဒြေတွေရှိတယ်အ
အဲ့ဒီအင်္ဂရီကိုနားမလဲတဲ့ပုဂ္ဂိုလ်ဝိပဿနာမဖြစ်အောင်အနိမိတ္တကိုနားမလဲဘူးဆိုတဲ့ပုဂ္ဂိုလ်ဝိပဿနာမဖြစ်ဘူးသောဘဂုဏလို့ဌာနီဌာနကာလကိုမလွတ်တဲ့ပုဂ္ဂိုလ်ဝိပဿနာမဖြစ်အောင်အဲ့ဒီလိုတကယ်အဓိကအချက်တွေကိုမသိရတော့ဘဲနဲ့ယုံ lambda ဆိုတာတခါတည်းထုတ်ထိုင်ရတယ်မြင်တယ်ဆိုတာဘလို့ဘလို့မှမမြင်နိုင်ဘူးဟောအဲ့တော့ယောဂီတို့ခုအင်္ဂရီနဲ့ပြောမယ်ဆိုရင်မြတ်စွာဘုရားကတရားအားထုတ်တဲ့ပုဂ္ဂိုလ်ဟာဒုက္ခင်္ဂရီဖြစ်မယ်မြည်သည့်နီးနဲ့ကျင့်ကျင့်မြည်သည့်မူနဲ့ကျင့်ကျင့်မြည်သည့်နေရာမှာကျင့်ကျင့်ဒုက္ခင်္ဂရီဆိုတာဖြစ်မယ်တဲ့ဒုက္ခင်္ဂရီဆိုတာစိတ်ကိုဆင်းရဲလွှမ်းမိုးနေတာဒုက္ခင်္ဂရီအဲ့ဒါကိုဒုက္ခတွေကဖြစ်ကြောင်းချုပ်ကြောင်းသိရဒုက္ခင်္ဂရီရဲ့ချုပ်ကြောင်းကိုမသိတဲ့ပုဂ္ဂိုလ်ကြီးတမနာလည်းမဟုတ်ပြပနာလည်းမဟုတ်ဘူးဘုရားရေခေါ်တာအခုကအဲ့ဒါမလို့တော့ဘူးဒုက္ခတွေလည်းမလို့တစ်ခါကြောင်းတစ်ခါကြောင်းသွားပြီးပြက်လိုက်တာမှာအဲ့တော့မှဒုက္ခတွေကဘာနဲ့ချုပ်လဲပထမဇန်၌ဒုက္ခတွေချုပ်သည်ဟောဒုက္ခတွေဖြစ်မယ်ဒုက္ခတွေချုပ်တယ်ဆိုတော့ပထမဇန်ရမှာယူပါဇန်၄ပါဒါနိမိတ္တအာနိမိတ္တနဲ့တွိုင်းဘယ်လိုသွားမလဲနလန်းရှိအဲ့နလန်းဆိုတာလည်းမသိတော့ဘယ်လန်းနေမှလည်းမသိတော့အဲ့လိုဖြစ်ပြီးတော့ရှုရကြတာနောက်ဆုံးတော့ပွားစားတက်ဟောဟောနိုင်ပြောနိုင်ခေါ်တတ်ပြောတတ်တဲ့ပုဂ္ဂိုလ်ကဆရာဖြစ်နောက်ဆုံးတော့ဝိပဿနာကအပျောဝိပဿနာတွေဖြစ်ကုန်တာအကျင့်မဟုတ်တော့ယထာဘုဒ္ဓညာဆိုတာသမာဓိဘာဝိတ္တသမာဓိတော်ဘိကိုယတဗုဒ္ဓဘာသနာတိယတဗုဒ္ဓညာဆိုတာသမာဓိရှိမှရမှာသမာဓိရှိမှရမှညာကိုသမာဓိမလိုဘဲနဲ့ဒေသနာတွေကိုညာကောင်းကောင်းနဲ့ဆင်ញုံတရားတွေရတော့အဲ့ဒါတွေပေါ်ပြောပြတာအဲ့ဒါကဟုတ်ကြီးတင်တာပြီးရပြီးတော့ခုနာရနာဘာလူမြင်လူသိခွေးမြင်ခွေးသိငကုတ်သိအာဒီတာကြီးမပြောင်းဘာမှအနေတိုင်းပြည့်စုံမပြောင်းဒါလည်းမမှတ်ဘူးနော်ဒါပဲနဲ့ဦးစင်းတော့ကတော့လာခြင်းလားမလာခြင်းအေးဒါမှမတရားလာအထုတ်ခြင်းတို့မထုတ်ခြင်းနေကြဘဒုမလာအမထုတ်လို့ကိုပြเสียမှရှိလို့နေရတာတောင်းကြည့်တယ်ဒီတမယုံကြီးဘာလဲဇာတတဲ့ပုဂ္ဂိုလ်ကြီးတပည့်ရိတာလူလိုက်မှာပေါ့ဘာလုပ်လဲဒါကြီးအေးအဲ့တော့အခုပိဋကတ်ကြီးယုတ်ဒီနာနေမမျော်မမှနဲ့ဒုက္ခင်္ဂရီမှာချုပ်ဖို့ဒုက္ခိတ္တိပြီးမှဒေါမနတိန္ဒရီအဲ့ဒါပြီးတော့ဒုက္ခိန္ဒရီအဲ့ဒါပြီးတော့သောမနတိန္ဒရီအဲ့ဒါပြီးတော့ဥပိ္ပခိန္ဒရီအဲ့တော့မှမြတ်စွာဘုရားကာယစကာယ ानु ပတိဝိဟရတိလို့ပြဝိပဿနာအဲ့ကြမှာရှုအခုကဒါတွေပါတယ်မလို့တော့ဥစားလာတဲ့ဝိပဿနာလုပ်တာအဲ့လိုဖြစ်ကုန်တာအ ਨੇ ဆုံးပထမဇံမရရင်မရဘူးအဲ့ဒါလည်းမသိတော့ပထမဇံသမာဓိမှမရသေးဘဲနဲ့ဝိပဿနာဆိုတာလုံးဝကိုမဖြစ်တာအဲ့ဒါကိုဟာဇန်သမารိကတခြားသမထသမารိယတခြားဝိပဿနာသမารိယတခြားဘောဓဏိခြားဘူးကိုအောဝိပဿနာတခြားပါဆိုတော့ကိုအောဘာတွေဝိထားပြီလေကိုကိုလည်းမစစ်ဘူးအဲ့ဒီလူဖြစ်တော့လူတွေဟာတွေးခေါ်အသိဉာဏ်နေနေတော့ဘာမှမစင်ညင်တတ်တော့အဲ့ဒါကြောင့်မလို့ခုဒီပိဋကကြီးတွေဟာဒီဆဲစခန်းပြီးလို့ရှိရင်နောက်ထပ်ဆယ်စကံဆိုတာဦးသိရှိမှာမရှိတော့ဘဝထဲနိုင်ရှိဒါပဲရတော့တချို့ကလည်းကနိုင်ရှိအေးဆိုကြောက်ပြန်တာပဲကြောက်ပြန်တာအော်ငါပူပြီးချမ်းသာပူပြီးကောက်ပြီးတော့ကြောက်တာကြီးရတယ်အမေးပါနေဆရာကိုမယုံကြည်လို့ပေါ့ဆရာကတရားရစီခြင်းလို့တရားရမှချမ်းသာမှာတရားချမ်းသာနေရစီခြင်းလို့ပူပူပြီးချမ်းသာခြင်းလို့ပေးပါလားလို့ဆရာကမယုံကြည်ပဲနဲ့နိုင်ရှင်ဝင်ရမှကြောက်တယ်ကြောက်ပြီးပတ်ပြေးနေတယ်အများကြီးပြေးလေဦးဇင်းတော်ကတော့ဆရာကပိုးပြီးရှေ့တိုးရစေရင်လို့တိုးပြီးတော့ကျင့်ခိုင်းတာတိုးပြီးကျင့်တဲ့ပုံကိုကနပေါက်လံပြောသွားပြီတအားမှန်နေဒီမှာပြနေရုပ်ဒိဏ္ဏနေရအစိမ့်မဟုတ်ဘူးတဲ့အတူတည်းဘာဖြစ်လို့လဲတကမကြီးဆိုသူအနိမိတ္တမှမသိတာဟာတန်းနေတာပဲဘုရားဟောတဲ့ဒေသနာနဲ့တခါတရိုက်သေးပဲဝိပဿနာသမารိကတမျိုးလေးရှိတယ်အဲ့ဒါကအနိမိတ္တသမารိအနိမိတ္တသူကမရောက်ရင်ဝိပဿနာဆိုတာလုံးဝမဖြစ်ဘူးသူကတန်းပြောသွားတာနော်ပေါ်တယုံမှဘာမှတော့မသိဘူးတပည့်တော်အဲ့ဒီသမารိအခုဝင်စားခုရတယ်
တကမကြီးဝင်စားလို့ရှိရင်တမကြီးကိုထိုင်နေတဲ့ခန္ဓာကိုယ်ကိုထိုင်နေတဲ့နေရာဘယ်နှနာကြီးလဲသိလာဆုံးသိဘူးလေအဲ့တော့လေအကုန်ချုပ်ကုန်ပြီအဲ့လက်တရက်ပဲဝင်စားတက်ခနေပဲအဲ့အဲ့ဒီတမကြီးကနေခွာပြီးတော့မှကာယိစကာယနုပတိဝိဟရတိဆိုပြီးတော့ရှုလို့ရတယ်ပေါ့ပြန်နေညစ်တဲ့ခံစားရဲဆိုပြီးတော့အကျိုးယုံနာကိုရှုလို့ရတယ်အဲ့ဒီလိုမှမလွတ်ပဲနဲ့ရှုတဲ့ယုံနာကြီးအထင်ယုံနာမှဖြစ်တယ်။ဦးဇင်းတို့ကတော့အထင်ယုံနာကြီးနဲ့မပြောဘူး။ဖယားကိုလည်းလိမ့်နေတက္ကရာကမောက်ကိုလည်းလိမ့်နေ။အဲ့လိုလိမ့်ပြတဲ့ဝိပဿနာဆရာလိမ့်မှတော့အလိမ့်ဝိပဿနာကြီးပြီးတော့ဘယ်လိုလုပ်အမှန်ဝိပဿနာဖြစ်မလဲ။မမြင်နိုင်တဲ့အကံကြီးသွားပြီးဓာကြီးဓာကြီးသွားခိုင်းတယ်ဘယ်တော့မလုပ်ဘူး။ကြိုက်တဲ့ချိန်စစ်ဆရာဟာအလိမ့်ဆရာအဖြစ်တော်ဦးဇင်းဘယ်တော့မှခံ။တပည့်ကိုလိမ့်ပြတယ်ကိုမမြင်မသိမရောက်ပဲနဲ့တပည့်ကိုလိမ်ရတယ်ဆိုတာဆရာလိမ်ဆိုတာကြီးတော့ပြင်မှာတယ်။ဦးဇင်းကမနေ့ကတော့မနေ့ကညပေါ့လေ။လမ်းမတော်ပါဘော။မဟုတ်ခင်မှာလင်မြန်ရောက်လာကတ်တယ်။တင်းလာလို့နေ။ဦးဇင်းကမနေ့တခါကြီးတကမာကြီးတို့တရားအထုတ်ပြီးပြီလား။တပည့်တော်ကဗျာတဲ့ဆရာတော်မူနေတာအာမထုတ်ရသေးတာ။နော်ခုနအချားဘယ်မူနေနေတော့အာထုတ်ပြီးပါပြီ။တခါကြီးအဲ့ဒီမူတွေနဲ့ဦးသိန်းပြတဲ့မူတွေနဲ့တူလားလို့ဆိုတော့ဆရာတော်နဲ့မကျင်တော့မသိဘူးဆို။ဒါအတွေ့အကြုံလေးနေတော့အခုဒီဘိုင်းကအလုတ်ပိုင်းဖြစ်သွားပြီ။ဘုသူရာဘိုင်းနေလို့လေ။ကဲပြေးတာကြီးအားလုံးမျက်လုံးနှလုံးမြင်မရှိဘူးလား။မြင်တော့မျက်လုံးကမြင်တိုင်းမတူဘူးလား။တူတာပဲနော်။နာပါတဲ့ကြားတာရောမတူဘူးလားနှာခေါင်းပါတဲ့အနံ့ခန္ဓာရောရှာနေရတာကိုယ်နဲ့တွေ့ရောဘယ်နှမျိုးရှိလဲမဟုတ်လေအားလုံးကအတူတူပဲမဟုတ်လားသူ့မျက်လုံးတစ်မျိုးငါးမျက်လုံးတစ်မျိုးရှိလားသူ့နားတစ်မျိုးငါးနားတစ်မျိုးရှိလားအတူတူပဲလေသူ့မူငါ့မူမရှိဘူးလေမူမရှိကြဘူးလားပြောနေတယ်အဲ့တော့ကောင်းပြီတခါကြီးတို့ခင်ဗျမဟုတ်ဘူးဧသာကျင်းနေတော့မဟုတ်ဆရာတို့ရကိုသာနာ၍စိတ်မနာစီနေလို့မဟုတ်လားဟောတယ်ကျွတ်တို့ကိုနာပြီးစိတ်မနာအောင်ပြန်ဘူးရှိသေးလားအားလုံးကကိုနာပြီးစိတ်မနာအောင်ကြည့်ရမှာကြီးပဲမဟုတ်ဘူးလားခုနဦးစင်းပြောသွားပြီဒုက္ခိတွေကြွားမယ်လို့မဟုတ်ဘူးလားအဲ့ဒါကိုနာပြီးစိတ်မနာဘူးဒါပဲရှိတာကိုမသိဘူးလေကိုမောကတစ်မျိုးဒီမောကတစ်မျိုးတဲ့အဲ့ဒါအမှန်မမြင်လို့ပြောနေတာအဲဦးဇင်းတို့အခုအတိတ်တောင်းပြတယ်ဆိုတာကိုနာပြီးစိတ်မနာတာပါဠိလိုဆိုလို့ရှိရင်ဒုက္ခတွေကြော်သွားတာဖခင်ကလည်းဒုက္ခတွေကိုအရင်မကြော်ဘဲနဲ့တရားကျင့်ပါလို့ပြောလို့မရဘူးဘာဖြစ်လို့လဲခန္ဓာကြီးပါနေတော့ဒီယောက်ကြီးကဝိပ္ပိနာမမနှိမ့်ဆက်နေဘူးလားနှိမ့်ဆက်တာတမာရိယာမရသေးဘူးနှိမ့်ဆက်တာနဲ့မတိုးဘူးလားဖခင်အဲ့ဒါကိုကြော်ဟောလို့ရလားကျင့်တဲ့လူကကြော်ကျင့်လို့မရဘူးပြတ်တဲ့လူကကြော်ပြလို့မရဘူးအတူတူပဲမိုးဘုတ်တွေမာစီတွေတိုင်းနေမရှိဘူးမရှိအဲ့ဒါဗမာပြည်မှာဆရာမှားလို့မူတွေကွဲတယ်လို့ဖြစ်တာဘုဂုတ်ဆရာတော်ကြီးကလည်းကိုနာပြီးစိတ်မနာအောင်ပြလူတိုင်းလူတိုင်းယောဂီတိုင်းကလည်းကိုနာပြီးစိတ်မနာအောင်ကျင့်ရမှာကြီးပဲအတူတူပဲဒါကိုနာပြီးစိတ်မနာတော့အရင်တော့ကိုနာပြီးစိတ်နာတယ်နာတဲ့စိတ်တွေဖြစ်တယ်အကူနာပြီးစိတ်မနာဘူးတော့ဘူးဆိုတော့နားတဲ့စိတ်ဖြစ်သေးလားဖြစ်စရာမရှိပြက်စရာရှိဦးမလားဖြစ်ပြက်ဆုံးမသွားဘူးလားဒါပဲဒါလေးကိုပဲလက်ဒါပေမဲ့ကိုနာပြီးတော့စိတ်နာတော့ကကိုနာတဲ့ရုပ်ကြီးကိုမနာကြည့်ရင်တော့ဒုက္ခဝေဒနာနဲ့အစာမထိုးဘူးလားပြင်ရင်မကျင်တယ်တဏှာမကူဘူးလားအဲ့တော့ဝေဒနာတဏှာကူတာဒါပေမဲ့ဘိုးဘကလည်းဝေဒနာနဲ့တဏှာကြားမထွက်ခိုင်းဘူးလားဦးစင်းလုံးလည်းဝေဒနာနဲ့တဏှာကြားထွက်တာမရှိသေးလားအဲအရာကြီးကိုဟောအပ်တမှုတရားတမှုဖြစ်နေတော့အရာဘာလဲမြတ်စွာဘုရားကတမျိုးတည်းပြထားပါလေဒုလက်တဲ့ကြမှာအမျိုးမျိုးအကွက်ကွက်ပြပြဖြစ်တာလူတွေမှာတခါတည်းပတ်ချက်ကိုလဲနေတာပဲကဲဥစ္စာလိုပြတော့လေဒုက္ခတွေကြော်တာဝိညာဉ်မတဏ္ဏဖြတ်တာပဲနော်ဖြစ်ဖြစ်ဆုံးအောင်ပြတာပဲဒုက္ခတွေတော့မှရှိတဲ့အာဟုတုတရားပုရုဇဉ်ဒလေနော်အာဟုတုအကျံလောဘကျံဒေါသကျံနေတဲ့ကွာရှင်ဘက်နော်ပုရုဇဉ်ဒလေဖြုတ်အောင်ပြအဲ့တော့ကုလူစင်တွေနဲ့ရှင်ပဲလောဘကြဒေါသကြနှိမ့်စက်တော့စိတ်မှာဆင်းရဲတယ်။အဲ့ဒီစီယမီချုပ်သွားတော့အဲ့စီယမီချုပ်တာနိဗ္ဗာန်
တဏှာကြောင့်ချုပ်မိတော့တယ်တဏှာတက်တယ်။အော်ဒါပဲဒီပြင်ဘာမှမပါဘူး။အဲ့တော့ကိုဦးဇင်းတို့ဝေဒနာဝိက္ခံပိတ်တွာလို့ပါတယ်။တွာဆိုတာနှစ်ပစ္စည်းကိုပြောတာ။တပြိုင်တည်းမှာနှစ်ခုလောက်တာကိုတွာလို့ခေါ်တာ။ဥမာတကားဖွင့်လိုက်တယ်ပေါ့။တကားဖွင့်လာနဲ့တခါတည်းထွက်လိုက်တာနဲ့ဖွင့်လဲဖွင့်ထွက်လဲထွက်ဆိုတာတပြိုင်တည်းမှာအလုံးနှလုံးမလုပ်ဘူးလား။အဲ့ဒါကိုတွာပစ္စည်းလို့ခေါ်တယ်။ဦးဇင်းတို့ဒီကလည်းဝေဒနာနဲ့ခွာတဲ့နေရာမှာဝေဒနာကခွာဖို့အတွက်ယူပဇံ၄ပါးနဲ့နမိတ်ကိုအခြေခံပြီးတော့ခွာခွာထွက်ထွက်လုပ်မလားဒုက္ခဝေဒနာမှာရှင်ဘက်ဖြစ်တဲ့တဏှာရင်းသောစိတ်ကိုတိုက်ရိုက်ရှုပြီးတော့တတ်ခွာထွက်မလားအဲ့ဒါတွားပစ္စည်းအဲ့ဒီလိုနှစ်ခုကလွဲရအခြားဘယ်နည်းမှမရှိတော့เออโนนี้มาไม่ရှိတော့ไอ้ตะนี้นี้ပဲရှိတယ်။ဦးဇင်းပြောတယ်လေဒီตะนี้ပဲရှိတယ်ဒါပဲရှိတယ်ပြောလဲမမှားဘူးဗျာ။เนาะနမိတ်ကိုအခြေခံပြီးတော့တဏှာကိုသွယ်ဝိုက်တဲ့နည်းနဲ့ခေါ်ပြီးတော့ကာမဒုက္ခကိုဇာနာဒုက္ခနဲ့အစားထိုးပြီးတော့ယူပဇာ၄ပါးဆိုတာเนาะတဏှာကိုသွယ်ဝိုက်ဖန်သွားတာ။ဦးဇင်းတို့ကတဏှာကိုတိုက်ရိုက်ရှုတာဒီနလန်းလွယ်မရှိပါဘူးပြောလဲမမှားဘူးသွားတာ။ကိုယ်မှာဝေဒနာနဲ့တဏှာမချုပ်သေးဒီလုပ်ငန်းကိုပြအောင်ဆက်လုပ်အောင်ဒုက္ခတွေပြအောင်ရှင်းအောင်အဲ့ဒါကိုရှင်းဖို့ပုံပုံနဲ့တချို့ကြတော့ဒီဒုတိယကျင့်အချောဓာတ်သွားတယ်မပြုတ်ဘူးအဲ့တော့ဘယ်လိုဆိုတရားပေါ်မှာတန်တရားကြီးရှိပြီးတော့နော်ခဲမှန်နဲ့စားတကယ်လူကြောက်ပြီးသိင်းဆိုကြောပါတော့ပြီးပြီးတော့ဒီထေရအဲ့လိုပြီးကြတယ်ပါဘူးလားအင်းပြီးလေလွတ်သလားမလုပ်သေးမင်းကဆောင်မိမိရဲ့အာနေချက်တွေမိမိရဲ့အာနေချက်တွေကိုစစ်ဆေးပါအခုစကံကခလေးချော့တဲ့စကံမဟုတ်တော့ကိုပိုင်ညာနဲ့ကိုအမားတွေကိုမြင်ပြီးတော့ကိုအမားတွေကိုလွန်မြောက်အောင်ကြည့်ရတော့အပိုင်ပြသွားပြီပထမဆယ်ရက်ခိုင်းတော့ဘေးတီးပြီးတော့ဝိုင်းအောင်ပြီးဆွဲလို့ရတယ်ဒီစကံကမရဘူးကိုအမားကိုမြင်မယ်ကိုအားနဲ့ချက်ကိုမြင်မယ်ကိုအားနဲ့ချက်ကိုကိုအားသာချက်ဖြစ်အောင်ကိုပိုင်ဖြည့်စည်နိုင်မယ်ကိုရဲ့လွယ်မားချက်ကိုကိုသိရမယ်ကိုရဲ့လွယ်မားချက်ကိုကိုပြင်နိုင်ရမယ်ကိုကိုယ်တိုင်မလွတ်မြောက်ရနိုင်လွတ်မြောက်အောင်ကိုယ်တိုင်သွားနိုင်ရမယ်နော်လွယ်လွယ်နဲ့ထင်ရှားလျှောက်လို့မရတော့အရင်တော့တော့ဘာကြောင့်ပြတယ်ဘာကြောင့်ပြတယ်ပြောရတယ်ပြောတယ်အခုဘာကြောင့်ပြတယ်မပါတော့ဒုက္ခဝိနာမှာဒေါသချုပ်ဖို့ဒုက္ခတွေချုပ်ဖို့အဲ့ဒီအတွက်ပြအောင်လို့ပြအောင်အဲ့ဒီအတွက်ပဲပြောသွားမှာအဲ့တော့မိမိကစစ်စစ်ဆေးဆေးနိုင်နိုင်ချေချေတိုင်တိုင်ထွားထွားနဲ့လို့ကလေးဆန်ဆန်ထင်ရှားလျှောက်မလုပ်နိုင်မရဘူးကိုထင်ရကိုလုပ်လို့ရတဲ့တရားမဟုတ်ဘူးကိုထင်ရကိုလုပ်တာလောကလောကုတ္တရာဆိုကိုထင်ရကိုလုပ်တာတွေမဟုတ်ဘဲနဲ့ဆွန့်လွတ်တာတွေနော်ကိုထင်ရကိုလုပ်တဲ့အလုပ်တွေမဟုတ်ဘူးစဉ်းကျင်လိုက်တာသို့မဟုတ်ဆွန့်လွတ်လိုက်တာအဲ့အဲ့ဒီအပြောင်းအလဲမှာတော့ပြောပြီးတော့နားလည်အောင်ကြိုးစားလောကပုလူစဉ်တလေးဟာကိုထင်းသလိုကိုလုတ်တာဒီကကိုထင်းသလိုကိုလုတ်တဲ့လူကိုဆွန့်လွတ်တာဟိုကလောဘဒီကအလောဘဟိုကဒေါသဒီကအဒေါသဟိုကမောဟဒီကအမောဟဆန့်ကျင်ဘက်ကြီးအဲ့ဆန့်ကျင်ဘက်တရားဖြစ်တဲ့အလောဘအဒေါသအမောဟရောက်အောင်ကျင့်ပါလေဆိုမှလောဘဒေါသမောဟယူမစော့မဲနဲ့ပွေးခံလို့တော့ကြွေးကြံတော့မှာဟုတ်ပြီလားအေးအဲ့တော့ယောဂီတို့ဒီပွဲမှာဆရာအားကိုတဲ့ဆရာကတော့ရှင်းပြပါဆရာညွန်ကြားချက်ဆရာလူရင်းကိုမိမိရောက်အောင်ပြင်ဆင်ရလားဆရာညွန်ကြားချက်အတိုင်းမိမိအလုပ်လုပ်နေရလားဆရာညွန်ကြားချက်အတိုင်းအလုပ်မလုပ်ဘဲနဲ့ကိုထင်းသလိုကိုသက်သာသလိုနေသာသလိုရှောက်လို့နေတာလားစစ်နေသာသလိုရှောက်လို့လို့ကတော့အကျိုးမထူးအဲ့တော့ပြအောင်ရှင်းတဲ့အတွက်ကြောင့်နေတာဖို့အနေချောင်ဖို့တက်တာဖို့ပုထုဇဉ်ဓလေကြီးနဲ့တရားမကျင့်နဲ့ပုထုဇဉ်ဓလေကိုဖြတ်တော့ပါအဲ့တော့ပုထုဇဉ်ဓလေဖြတ်တော့တဲ့တရားမှာပုထုဇဉ်ဓလေနဲ့မဆက်ဆံမိဖို့လိုအပ်တဲ့ဖြည့်ဆည်းမှုတွေကိုအဓိကတော့အိန္ဒြေတိဆောက်ပါအိန္ဒြေတိဆောက်တာပို့တိပောစာယောဒီယောရဲ့လို့ရင်အဲ့ဒီကျွေးရနေစေညစွာပြခြေသားခြေသမီးတို့အိန္ဒြေတွေရှိပြန်တယ်အိန္ဒြေမိရ3မျိုးရှိတယ်
တတ်တိန်တတ်တိန်ရိစက်ခုံတရိကာနိန်ရိဇီဝိန်ရိကာယိန်ရိဆိုတော့လာပြန်တယ်ဣန္ဒြေအဲ့ဒီဣန္ဒြေရှိရခုနကတော့တတ်တိန်ရိဝရိယရိတတ်တိန်ရိတမာတိန်ပြီးရင်ရိကတစ်မျိုးခုနစက်ခုံတရိတကာနိန်ရိဇီဝိန်ရိကာယိန်ရိကတစ်မျိုးအဲ့လိုနောက်တစ်ခါကျတော့အဲ့လိုဣန္ဒြေတွေမှာနော်ချုပ်ရင်းသွားလို့ရှိရင်ဖုတိလောက်နေဖောပေါင်းကန်กายินทรีเป็ดตัวไปพุทธตัวไปพระย่ะอินทรี6ตันอัญญานุลิภิเสยยุคนั้นญาณมามีนุอินทรี6ตันปี้มายาไม่ปี้ไม่ยาไอ้တော့กายินทรีเป็ดตัวไปสุริยากายดรอดเป็ดตัวแล้วพุทธก็ถั่วตัวไม่ยาแล้วดรอดงาบอกเป็ดตะบอกพ่นคว้านโหราတော့กายดรอดตะบาเป็ดอ่ะแล้วกายดรอดอยู่ตัวไปတော့อตุชั่วอย่อเด่นตัวลงเนี่ยพุทธเนี่ยไปคลิกๆถั่วไม่ยาတော့ดีบวยก็สนิทจะจิ่นนี้สนิทเนี่ยอาจารย์จิ่นจิ่นลื่นๆเค้าเรียกว่าอาจารย์ละที่ชุบพี่ตาจันเนี่ยไม่หลุดตัดไม่ชุบตัดไม่หนีตัดไอ้นี่เนี่ยมาบาย้อเลยสรอกโกตัตตาดุโลเนตาดุโลเนจินดุโลอเนช่องจินดุโลไอ้นี่สึกคลีกิ้งนี่ดาอึดไม่มีအဲ့ဒါအပြစ်ပါလားလို့အဲ့ဒါကိုမမြင်မင်းနဲ့အဲ့စိတ်နဲ့ပေါင်းနေတဲ့ကြောင့်ဖဏခါတူဖဏရှာတူမရတော့ဒီဘောရသေးချစစ်ပါကျင့်စဉ်တွေသေးချစစ်ပါရှုွက်တွေအံကြအောင်ချပါအဲ့လိုစနစ်ကြတဲ့ပုံပေါ်ရရအသားလေးလှက်ခရင်ဆိုပြီးသွားတယ်နော်အဲ့တော့ဦးဇင်းတို့ဒုက္ခင်တွေချုပ်သွားရင်ရောပြီးတော့ကြိုက်တဲ့လမ်းတက်လို့ရအောင်နော်ဒီဒုက္ခတွေမှာဒေါသချုပ်သွားပြီဆိုရင်ကာမဇောတွေချုပ်ဝင်ကြသွားပြီအဲကြတော့ဝါရဏဓာကြီးလည်းကြောက်အဲဝင်ကြတာဝင်သွားတာနတဲရန်လက်ကရင်ကြီးနေဆိုကြောက်တော့ကြီးလိုဖြစ်သွားနေတော့ဗရဏာကြီးနေတယ်အခုယောဂီတွေအတွေ့အကြုံမရှိတော့ဟာ10နာရီ15နာရီပြိမ်းမနေအောင်မပြိမ်းမမှုညာလုံးပေါက်ကျင့်သွားတယ်မအိတ်တော့ဘူးစိတ်ကကြီးပြီးတော့တခါတည်းအသားတွေကတင့်လူကြီးဖြန်းတယ်လန်းဆန်းတယ်ไอ้ดอกนายชีปัจจิอะยะราชีนี่ตุ้ยตัวอ๋อไอ้ดอกมาเสียเราว่าด่าหลูจีนรู้ป่ะล่ะโอ้สว่ายောက်มาตีอ่ะเอไอ้ดอกยอกีโดดีทุกข์เห็นนี่มาป่ะเองเนาะเอวารินนายชีจ่าတော့แหละก้าวเมียนน่ะตะคู่บาตุ้ยเลยสว่าดีอช้อตะဝင်ပြီးတော့ทุกข์เห็นนี่โกก้าวๆไม่ชินน่ะนี่แหละชื่อแต่นายชีဝင်นี่ผู้ซินโต3 5ลิป่ะတပတ်လောက်ကြာရင်တော့အဖြေပေါ်မယ်လို့ဦးစင်မှန်းထားတယ်ပေါ့ဒါပေမဲ့တပတ်မနေဘူးငါးရက်တော့မနေဘာပဲလိချိမ့်မယ်ဘာပဲလိချိမ့်မယ်ဖြစ်သူတို့ကချိန်ချင်ဘာပဲလို့ဆိုတရားခံတွေ့ပါဒီစခန်းမှာလည်းမပြောင်းဟိုနာကြီးရှိကြတော့မှအဲ့တနာကကြောင်လေးလိုလာလာခိုးခိုးပြီးတော့စားတာလေးမြင်းလာနော်နိုင်ရှိကျွန်တော်ကမြင်းလာမြင်းလာတော့မှသူ့ကြောင်ဆိုတာသိလာတယ်သူ့အသချင်လာဟာမာဘလီမချရသေးဘူးလားအဲသူတို့အားရပဲဖြစ်တောင်းခံနေပြီမပြဘူးအဲသူတို့ကဘုရားလုံလုံချင်းချင်းကိုချိတ်ကိုချိတ်ချင်းနေတွဲချင်းနေပြီလေတရားခံတို့နေပြီလေအဲအဲ့တော့၈နာရီ9နာရီတွားချိတ်ကြသူတို့ကဘသူတို့နိုင်ဦးစင်းတော့ပြောတယ်ခင်ဗျားတို့မာဘလီမချိတ်ခိုင်းဘူးလာလဲပြမှာမဟုတ်ဘူးကိုဘကိုချိတ်တွားကြလာအဲ့ကြတော့မဟာဘလီကျေးဇူးရှိကကောင်းလာအဲဒီမာတွေကပြအောင်ချိတ်ဒီမှာပြတ်တဲ့ပုဂ္ဂိုလ်ကဝါရင်းနိုင်ရှိကို3 5လေး3ရက်လောက်ဝင်လိုက်တာ ਨੇ ပထမဝင်ကြပါဘူးအဲလက်တန်းတစ်ချောင်းထုတ်လို့မရအကုန်လုံးကသူ့ဟာသူကွန်ကရစ်ကင်လို့ဖြတ်ရတော့အဲ့တော့မှကာယင်ရီပြည့်သွားတယ်အဲ့လိုပြည့်သွားတော့ဗရဏာကြီးထိုင်တိုင်းမလှုပ်တော့အကယ်၍မြန်လိုရရင်တရဆွတ်တက်ပြည့်တာကောင်းလေးနေနေစောင်းတာဆိုဆွတ်တက်ပြည့်တယ်ကိုလေးနေနေတဲ့တာဘဒူကလာတဲ့ဗာမကြီးတရားဆွတ်တဲ့ပြတာကွာဆူကြပါ။ဟာအဲ့ကြတော့မှအန်ကြတယ်။နိုင်ရှေးအရသာကြီးကျတော့ဒုလာတယ်။နော်အဲ့တော့ယောဂီတို့တကယ်ကြည့်တဲ့ပုဂ္ဂိုလ်များရဲ့အတွေ့အကြုံဆိုတာစာနဲ့ရည်လို့မရပါဘူး။မသိတဲ့ပုဂ္ဂိုလ်ကလည်းလုံးဝနားမလည်ပါဘူး။နားမလည်နိုင်မကြားဘူးနိုင်။ဒါအောင်မြတ်စွာဘုရားကအစိဏိတတရားမကြံစီအပ်တဲ့တရား၄ပါးရှိမြတ်စွာဘုရားညံတော့ဘယ်လောက်ကြည်ဝင်လဲဆိုတာမကြံစီနဲ့ဇံအရာမှမကြံစီနဲ့ခုနကလိုကျင့်စီ
多么讲真的没有，这家伙一不老接了没讲真的，刚刚呢就不老没了没讲真的，爱理就没讲真的，讲真都没有。大马路的不路嘛，没要铺没地铺没对铺的，他包里皮着的叫不路嘛没地呢，进来就没地呢。哎，这要不就你呢，我先骂你呢。因为地少公路，谁担家边没？包地包啥，要的要也没路呢，没要。哎，这钱花完以后嘛，这路修改没问题。连老周嘛，老婆呢，老家就老，嘛带着老婆。哎，你这啥个？那么你家那个老二哦，细节没要了。对，干这皮嘛要了嘛，那么皮没要了。阿里路皮多嘞，包括嘞，我那等下我修的呢嘛嘞，来多嘞。阿里路嘛皮本来那个里啊，最简单那尼，皮最简单那尼个，他可利用天气包拿着了嘛，修没要了，没要了。阿这我今话，我那个。啊，我这个人特别嘛吧，哎，你地少碰的边没，修改的边没，哪来多少，要不就纠察，好比啦，给阿龙打入口的那么。